္ဂလာပါရှင် People's Spring ရဲ့ညနေခင်းသတင်းစီစဉ်ပါဒီနေ့ဩဂတ်စ21ရက်နေ့မှာတင်ဆက်ပေးမယ့်သတင်းတွေကတော့မြန်မာနိုင်ငံတည်ငြိမ်တိုးတက်ဖို့တရုတ်ထက်ပိုလိုလားတဲ့နိုင်ငံမရှိဘူးလို့ဝန်ကြီးပြောတဲ့သတင်းဖန်အမျိုးကပြည်သူ့စစ်အဖွဲ့ဝင်တွေစစ်ကောင်စီစီလက်နက်ပြန်အပ်တဲ့သတင်းနထိုးကြီးမြို့ကို2ရက်ဆက်တိုက်ပုံကျဲရမှာအရက်သား3ဦးသေဆုံးတဲ့သတင်းနဲ့ယူကရိန်းရှေ့ပိုင်းကမဟာဗျူဟာကျတဲ့မြို့ငယ်တစ်ခုကိုရုရှားသိမ်းယူတဲ့သတင်းတွေနားဆင်ရမှာပါတရုတ်နိုင်ငံသားကြီးဝန်ကြီးဝန်ကြီးကမြန်မာနဲ့ပတ်သက်လို့ဗာပြောသလဲဆိုတာအခုရင်းဆုံးနားဆင်ရမှာပါမြန်မာနိုင်ငံတည်ငြိမ်ဖွံ့ဖြိုးတိုးတက်ရေးကိုတရုတ်ထက်ပိုမိုလိုလားတဲ့နိုင်ငံမရှိဘူးလို့တရုတ်နိုင်ငံသားကြီးဝန်ကြီးဝန်ကြီးကကုလသမဂ္ဂရဲ့မြန်မာနိုင်ငံဆိုင်ရာအထူးကိုယ်စားလှယ်နဲ့တွေ့ဆုံရမှာပြောလိုက်ပါတယ်မနေ့ကတရုတ်နိုင်ငံပေကျင်းမြို့မှာကုလသမဂ္ဂရဲ့မြန်မာနိုင်ငံဆိုင်ရာအထူးကိုယ်စားလှယ် Miss Julie Bishop နဲ့မြမအရေးဆွေးနွေးရမှာထည့်သွင်းပြောဆိုခဲ့တာလို့ရန်ကုန်မြို့မှာရှိတဲ့တရုတ်တန်ယုံကထုတ်ပြန်ထားပါတယ်တရုတ်ဟာမြန်မာရဲ့အိမ်နီးချင်းနိုင်ငံဖြစ်ပြီးမြန်မာနိုင်ငံရဲ့အချုပ်အခြာအာဏာလွတ်လပ်ရေးနဲ့နိုင်ငံတသားရေးဖြစ်မှုနည်းမြေတည်တပ်မှုကိုလေးစားတယ်လို့ဝန်ကြီးကပြောပါတယ်။ကုလထူးကိုယ်စားလှယ်အနေနဲ့မြန်မာရေးဖြည့်ရှင်းရမှာတရုတ်ဘက်ကကူညီထောက်ပံ့ပေးဖို့စံတာရှိတယ်လို့ဆိုပါတယ်။မြန်မာနိုင်ငံမှာနိုင်ငံရေးပြန်လည်တည်မြတ်ဖို့နဲ့ရေရှည်တည်ငြိမ်ရေးကိုဖော်ဆောင်ရမှာတရုတ်ကလည်းပါဝင်သွားလိုတယ်လို့ပြောတာပါ။တရုတ်နိုင်ငံသားရေးဝန်ကြီးနဲ့ကုလထူးကိုယ်စားလှယ်တို့ရဲ့တွေ့ဆုံမှုဟာနေပြည်တော်မှာစစ်ကောင်ဆောင်တွေနဲ့ဝန်ကြီးတို့တွေ့ဆုံပြီးရက်သက်တပတ်အကြာမှာဖြစ်ပေါ်လာတာပါအခုဆွေးနွေးပွဲမတိုင်ခင်နေပြည်တော်ကအပြင်ထိုင်းနိုင်ငံချင်းမိုင်မြို့မှာပြုလုပ်တဲ့မဲခေါင်လျင်ချမ်းပူပေါင်းဆောင်ရွက်ရေးအစည်းအဝေးမှာမြန်မာရေးနဲ့ပတ်သက်ပြီးတရုတ်ကစီး3စီးကိုထုတ်ပြောခဲ့ပါတယ်မြန်မာမှာပြည်တွင်းစစ်ဖြစ်နေတာအာဆီယံမှာမြန်မာကိုချမ်းလက်ထားတာမြန်မာရေးကိုပြည်ပဝင်ရောက်ဆွတ်ဖတ်တာတွေကိုလုံးဝခွင့်မပြုဘူးလို့တရုတ်အစိုးရရဲ့သဘောထားစီး3စီးကိုနိုင်ငံတကာစီးအသိပေးခဲ့တာပါမနေ့ကတရုတ်နိုင်ငံသားရေးဝန်ကြီးနဲ့တွေ့ဆုံတဲ့ကုလထူးကိုယ်စားလှယ် Miss Julie Bishop ကလည်းမြမအရေးကိုဖြည့်ရှင်းရမှာတရုတ်နိုင်ငံအာဆီယံတို့နဲ့ပူးပေါင်းပြီးကြိုးပမ်းမယ်ဆိုတာအသိပေးဆွေးနွေးခဲ့တယ်လို့သိရပါတယ်။ Miss Julie Bishop ဟာပြီးခဲ့တဲ့လပိုင်းကလည်းမြမရဲ့အိမ်နီးချင်းနိုင်ငံတွေဖြစ်တဲ့ထိုင်း၊လာအိုတို့အပြင်မလေးရှားနဲ့အင်ဒိုနီးရှားနိုင်ငံတွေစီမြမအရေးအဖြေရှာဖို့သွားခဲ့ပါတယ်ရှင်။ဖန်မျိုးကပြည်သူ့စစ်အဖွဲ့ဝင်တွေစစ်ကောင်စီစီလက်နက်ပြန်အပ်တဲ့တဲ့နားဆင်ရမှာပါ။ကရင်ပြည်နယ်ဖန်မျိုးနယ်တွေကပြည်သူ့စစ်အဖွဲ့ဝင်တွေဟာပြီးခဲ့တဲ့ရက်ပိုင်းကစစ်ကောင်စီစီလက်နက်ပြန်အပ်ပြီးနှုတ်ထွက်လိုက်ကြပြီလို့ပြည်သူ့စစ်နဲ့နှိစက်တဲ့သတင်းရင်းမြစ်တွေရဲ့ပြပြချက်အရသိရပါတယ်။ဖအံမြို့နယ်တဲ့ကြောက်တလုံး၊ဝင်းတရဲ၊ဒဒဦး၊ဝဘိုးတော်၊ဘင်ကြီးစတဲ့ရွာတွေကပြည်သူ့စစ်အလုံးနေပါလက်နက်ပြန်အပ်လိုက်ကြတာလို့သတင်းရင်းမြစ်ကပြောပါတယ်။ဒီလိုလက်နက်ပြန်အပ်လိုက်တဲ့ပြည်သူ့စစ်တွေဟာမော်လမြိုင်ခြေဆိုင်စစ်ကောင်စီရဲ့အရှိတောင်တိုင်းစစ်ဌာနချုပ်လက်အောက်ခံတပ်ဖွဲ့ဝင်တွေဖြစ်ကြပါတယ်။လက်ရှိနိုင်ငံရေးနဲ့စစ်ရေးအခြေအနေကြောင့်ပြည်သူ့စစ်အဖွဲ့ဝင်ဖြစ်ဆက်လက်ပါဝင်ဖို့မပျော်ရွှင်တော့တာစစ်ကောင်စီရဲ့လက်နက်ရိက္ခာထောက်ပံ့မှုမထိရောက်တာအပြင် KNU တပ်မဟာတပ်ရဲ့ဖိအားပေးမှုတွေကြောင့်လက်နက်ပြန်အပ်ကြတာလို့ပြည်သူ့စစ်နဲ့နှိစက်တဲ့သတင်းရင်းမြစ်ကရှင်းပြပါရတယ်။ကြားတာကတော့လုံးလို့မပြောတော့ဘူးတနက်အပ်လိုက်ပြီးနောက်ပြီး KNU ကလည်းဖိအားပေးတယ်လို့အဲဒီသတင်းရင်းမြစ်ကပြောပါရတယ်။ဖအံဟာ KNU တပ်မဟာတပ်စစ်ရေးလှုပ်ရှားရနေပြီဖြစ်ပါတယ်။ဖအံမြို့နယ်တွင်စစ်ကောင်စီကလက်နက်တပ်ဆင်ပေးထားတဲ့ပြည်သူ့စစ်တပ်ဖွဲ့ဝင်ခန့်မှန်းခြေအင်အား100ဝန်းကျင်ခန့်ရှိတယ်လို့သိရတာပါ။စစ်ကောင်စီစီလက်နက်ပြန်အပ်လိုက်တဲ့ပြည်သူ့စစ်တွေထဲမှာဖအံနေမြေတဲလှူရှားနေတဲ့နေကြဆောင်တပ် PGF နဲ့ဘူဘီဦးဆောင်တဲ့တိုးတက်သောဗုဒ္ဓဘာသာကရင်မျိုးသားတပ်မတော် DKBAC သွားရောက်ပူးပေါင်းကြတာတွေလည်းရှိပါတယ်။ဘယ်ဖွဲ့စီမှမပူးပေါင်းပဲ KNU တပ်မဟာတပ်စီမှခံဝန်ထိုးပြီးအရသာဖြစ်တာနေထိုင်ကြမဲ့သူတွေလည်းရှိတယ်လို့သိရတာပါ။လက်နက်ပြန်အပ်လိုက်တဲ့ပြည်သူစစ်တွေဟာဖအံမျိုးအတန်လွင်မြင့်အနောက်ခြမ်းကဖြစ်ပြီးမြင်းအရှိချမ်းကအဖွဲ့ဝင်တွေကတော့စစ်ကောင်စီနဲ့ပူးပေါင်းနေစေလို့သတင်းရင်းမြစ်ကပြောပါတယ်။ဖအံမျိုးနယ်တဲကနေကြဆောင်တပ်တွေနဲ့ပြည်သူစစ်အဖွဲ့ဝင်တွေအနေနဲ့နှုတ်ထွက်ကြဖို့စစ်ကောင်စီနဲ့မပူးပေါင်းဖို့ပြီးခဲ့တဲ့2022ခုနှစ်တွင် KNU တပ်မဟာတပ်ကထုတ်ပြန်ထားခဲ့တာပါဖအံမှာမြို့ရွာရက်ွက်လုံးကျုံရေးအတွက်ဆိုပြီးပြည်သူစစ်တပ်ဖွဲ့ကိုအရင်စစ်အစိုးရလက်ထက်မှာစတင်ဖွဲ့စည်းပေးထားခဲ့တာဖြစ်ပါရဲ့ရှင်။နထိုးကြီးမြို့ကို2ရက်စတိုက်ပုံကျဲရမှာအရက်သား3ဦးသေဆုံးတဲ့သတင်းပြောပြမှာပါ။မန္တလေးတိုင်းနထိုးကြီးမြို့နယ်တဲကို2ရက်အတွင်းစစ်ကောင်စီလက်ထက်ကပုံကျဲတိုက်ခိုက်ရမှာအရက်သား3ဦးသေဆုံးပြီးအနည်းဆုံး8ဦးထိခိုက်ဒဏ်ရာရခဲ့တယ်လို့ဒေသခံတွေကသိရပါတယ်။ပုံကျဲတိုက်ခိုက်မှုတွေကိုမနေ့ကနဲ့ဒီနေ့ဩဂတ်လ21ရက်နေ့တို့မှာစစ်ကောင်စီကပြုလုပ်ခဲ့တာပါဒီမနက်ပိုင်း7နာရီဝန်းကျင်ကဆိုရင်မြင်းကြံနဲ့နထိုးကြီးမြို့နယ်အဆက်ကဒေသအခေါ်လက်ဝဲမြင်းနေရွာကဓမာယုံပုံကျဲခံရပြီးပြည်သူတအူးထိခိုက်ဒဏ်ရာရတယ်လို့သိရပါတယ်မနေ့ကဆိုရင်လည်းနထိုးကြီးမြို့နယ်12မိုင်ခန့်အကွာကကွန်းအောင်ရွာဖုန်ကြီးကျောင်းတဝိုက်ပုံကျဲခံရပြီးတက်ကြီးပိုင်းအမျိုးသား3ဦးသေဆုံးခဲ့ရပါတယ်အဲ့ဒီဖြစ်စဉ်မှာတော့အနည်းဆုံးအရက်သား8ဦးထပ်မံနဲ့ထိခိုက်ဒဏ်ရာရခဲ့တာပါမြင်းကြံခရိုင်တဲကနထိုးကြီးမြင်းကြံနဲ့တောင်တာမြို့တွေကစစ်ကောင်စီတက်ဆွဲရနေရာတွေကိုဩဂတ်စ်လ10ရက်ကတော်လန်ရင်အင်အားစုတွေတပြိုင်တည်းဝင်တိုက်ခဲ့ပါတယ်။နထိုးကြီးမှာဆိုရင်မြို့တွင်တိုက်ပွဲဖြစ်ပွားခဲ့ပြီးစစ်ကောင်စီကအပြင်းထန်ပုံကျဲတာကြောင့်မြို့တွင်ကနေအိမ်တွေထိခိုက်ပျက်စီးခဲ့ရပါတယ်ရှင်။
ယူကရိန်းရှေ့ပိုင်းကမဟာဗျူဟာကျတဲ့မြို့ငယ်တစ်ခုကိုရုရှားသိမ်းယူတဲ့တဲ့ရင်ပြပြပါမယ်။ယူကရိန်းနိုင်ငံအရှေ့ပိုင်းကမဟာဗျူဟာအရအရေးပါတဲ့မြို့ငယ်တစ်ခုကိုသိမ်းပိုက်လိုက်ကြောင်းရုရှားစစ်တပ်ကကြေညာပါတယ်။ရုရှားဟာယူကရိန်းရဲ့ဒွန်ညက်စ်ပြည်နယ်ထဲမှာရှိနေတဲ့လူဦးရေထူထပ်ရာမြို့ကြီးတွေစီရှေ့တိုးချီတက်ဖို့ကြိုးစားနေရင်းနယူးယောက်မြို့ကိုသိမ်းပိုက်နိုင်ခဲ့တယ်လို့ဆိုပါတယ်။ဒါပေမဲ့ယူကရိန်းဘက်ကတော့နယူးယောက်ကိုလက်လွတ်လိုက်ရကြောင်းအတိမပြုသေးပဲယူကရိန်းကာကွယ်ရေးတပ်တွေဟာအစွမ်းကုန်ခုခံနေစေလို့ပြောကြားထားပါတယ်။နယူးယောက်ဟာမြို့သေးသေးလေးသာဖြစ်ပေမဲ့လည်းဒွန်ညက်စ်မှာရှိတဲ့အချက်အချာကြတဲ့တိုရက်နဲ့ပေါ့ဂရော့စ်မြို့တွေစီချီတက်ရမှာအရေးပါတဲ့မဟာဗျူဟာလမ်းကြောင်းပေါ်မှာတည်ရှိနေတာပါ။ယူကရိန်းဟာလက်တလုံးမှာရုရှားပိုင်နယ်ဖြစ်တဲ့ကော့စ်ဒေသတွေထိထိုးဖောက်ဝင်ရောက်ပြီးစစ်ဆင်ရေးတွေဆင်နွှဲနေတာဟာနိုင်ငံရှိပိုင်နယ်မြို့တွေကိုဖိအားပေးလာတဲ့ရုရှားရဲ့ထိုးစစ်ကိုအာရုံလွှဲဖို့ဖြစ်နိုင်ပေမဲ့ရုရှားကတော့ဒွန်ညက်စ်ကစစ်ရေးလှုပ်ရှားမှုတွေကိုအရှိန်မလျှော့သေးပါဘူး။ယူကရိန်းစစ်ဦးစီးချုပ်အိုလက်ဆန်ဒါဆာစကီကယူကရိန်းတပ်တွေဟာကော့စ်ဒေသတွေမှာရုရှားကျေးရွာနယ်မြို့ငယ်စုစုပေါင်း63ခုကိုထိန်းချုပ်ထားပြီးဖြစ်တယ်လို့ထုတ်ပြန်ထားပါဗျ။ယူကရိန်းသမ္မတဗိုလိုဒီမာဇယ်လမ်စကီကနိုင်ငံအရှေ့ပိုင်းမှာကြုံတွေ့နေရတဲ့စစ်ရေးအခြေအနေတွေဟာခက်ခဲကြမ်းတမ်းနေဆဲဖြစ်တယ်လို့ဝန်ခံထားပါဗျ။ဒါပေမဲ့ယူကရိန်းကာကွယ်ရေးတပ်တွေဟာကျူးကျော်သူရုရှားတပ်တွေကိုတံပြန်ချေမှုန်းဖို့အစွမ်းရှိသမျှအားထုတ်နေတယ်လို့သူကပြောတာပါ။ရုရှားသိမ်းယူလိုက်တဲ့နယူးယောက်ဟာတပ်တူတွင်းလုပ်ငန်းထွန်းကားတဲ့တူရက်မြို့ရဲ့တောင်ဘက်နဲ့တိမ်မဝေးလာတဲ့နေရာမှာတည်ရှိပါရရှင်။ People Spring ရဲ့ညနေခင်းသတင်းတွေကိုနားဆင်ပေးခဲ့ကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။